ဒါကအခုလာမဲ့ပတ်အတွက်เนาะဒါကိုရဲမိသားစုနေတော့ကိုဒါဗိုလ်ဒူးမကျော်လုံးပိုင်ရဲ့ဒါဗိုလ်ဒူးမကျော်ပတ်သီးရဲ့ပါเนาะဒါဆိုရင်ကိုရဲမိသားစုနေမှာတစ်ချက်ကြည့်ပါเนาะ6331သုံးလုံးပေါင်းချင်း6331သုံးလုံးပေါင်းချင်းကခွန်မလို့အဲ့ဒီခွန်ဒီက3ရက်တွင်မှလာပြီးရမယ်3130သုံးလုံးပေါင်းချင်း4က49ဝန်းချင်းနဲ့ခွန်ပိုင်းကို49ဝန်းချင်းနဲ့ငွေကနန်းဆိုတော့ခွန်4ခွန်9ဒီ3ရက်တွင်မှတစ်ခွက်ထွက်ပေးရမယ်1ရက်2ရက်3ရက်တွင်မှ40ခွန်ဆိုပြီးထွက်တယ်ဒါဆိုရင်ကိုတဲ့ကောင်များ3ညရဲ့3ရက်1ကဲ3ည3 1သုံးလုံးပေါင်းချင်းက4အဲ့ဒီ4ပိုင်းဒီ3ရက်တွင်မှလာပြီးတော့8 3ည8သုံးလုံးပေါင်းချင်း6 6 1ဝန်းချင်းနဲ့4ကို6 1နဲ့အပြီးဆင်းပေးရမယ်3ရက်တွင်မှငွေကနန်းဆိုတော့6 4 4 6 4 1ဒါဆိုရင်ဒီမှာဘာလို့ထွက်လဲ1 4 6 4ဆိုပြီးတော့2ကွက်ထွက်တယ်ဒါဆိုရင်ဒီမှာထပ်ပြီးတော့ကြည့်အောင်ကြတဲ့မိသားစုဝင်နော်ဒီမှာ411သုံးလုံးပေါင်းချင်း411သုံးလုံးပေါင်းချင်းက6မလို့အဲ့6ပိုင်းဒီ3ရက်တွင်းမှာလာပေးရမယ်1ရက်2ရက်3ရက်တွင်းမှာ46လို့လာတယ်ဒါဆိုရင်ဒီ46ကဘယ်ကလာတာလဲ4ရက်6ရက်ပေါင်းချင်းက3ည3ညကို9နဲ့ပေါင်းတော့9မလို့6 4ဝန်းချင်း6ပိုင်းကို6 4ဝန်းချင်းနဲ့ငွေကနန်းထုတ်ကြမယ်ဆိုရင်6 9 6 4ဆိုပြီးငွေကနန်း3ခွက်နဲ့ပြီးရမယ်ဒါဆိုရင်ဒီမှာဘာလို့ထွက်လဲ46ဆိုပြီးပြီးတယ်ဒါဆိုရင်6ပိုင်းကို6 4ဝန်းချင်းနဲ့46ဆိုပြီးတော့ငွေကနန်းပြီးတယ်နောက်ကထပ်ပြီးတော့ကြည့်မယ်နော်နောက်ကထပ်ပြီးတော့ကြည့်မယ်ကိုတဲ့မိသားစုရင်တေချာလေးပြပေးတာပေါ့နော်နှစ်ကဲ6ရက်ခွန်ရက်နှစ်6ခွန်3လုံးပေါင်းချင်းက9အဲ့ဒီ9ဒီက1ရက်2ရက်3ရက်တွင်မှာအခုလာမဲ့ပတ်တင်နေတာအင်္ဂါဗုဒ္ဓဘူး3ရက်တွင်မှာ9ပိုင်းလာပြီးတော့အဲ့ဒီ9ပိုင်းကိုတွဲပြီးပြီးရမယ်ကနန်းဒီနှစ်ကဲ9ရက်3ရက်တဲ့နှစ်9 3 3လုံးပေါင်းချင်းက4မလို့4က4ရက်ပါဝါကို4 9ဝန်းချင်းနဲ့9ပိုင်းကို4 9ဝန်းချင်းနဲ့ဆိုရင်54 59ဆိုတဲ့ငွေကနန်း2ခွက်ဒါပေမဲ့ကိုရဲတို့ဒီကီးအပြည့်ခေါ်လိုက်မယ်492ဆိုတဲ့ကီးကိုအပြည့်ခေါ်လိုက်မယ်ဆိုရင်ငွေကနန်းဒီ3ခွက်ထွက်မယ်ဗုဒ္ဓဦးမကျော်54ရဲ့59ရဲ့52ကငွေကနန်း3ခွက်ထွက်မယ်ဗုဒ္ဓဦးမကျော်အခွေအပတ်တိုင်းတစ်ချက်မှဖောက်သေးတဲ့အခွေဒီ5492ဆိုတဲ့အခွေ5492ဆိုတဲ့အခွေရဗုဒ္ဓဦးမကျော်အခွေဗုဒ္ဓဦးမကျော်ပတ်သီးက9ပတ်သီးပါဟုတ်ပြီနော်ဗုဒ္ဓဦးမကျော်ပတ်သီးက9ပတ်သီးပါကိုတဲ့မိသားစုနေဒီလောက်ဆိုရင်အဆင်ပြေမယ်မျှော်လင့်ပါတယ်နော်channel လေးကအသေးလေးဖြစ်တဲ့အတွက် channel လေးကို subscribe လေးနှိပ်ထားပေးပါเนาะ channel လေးကိုလည်း subscribe လေးနှိပ်ထားပေးပါเนาะ